မင်္ဂလာပါရှင်ဒီဝေးရဲ့တွဲဆောင်မင်းမြန်ခန့်အစီအစဉ်ကနေကြိုဆိုပါတယ်ဒီကနေ့ရဲ့တွဲဆောင်မင်းမြန်ခန့်အစီအစဉ်မှာတွဲဆောင်မင်းမြန်တော်မေပုဂ္ဂိုလ်ကတော့ရခိုင်ပြည်နယ်အကြံပေးကော်မရှင်ရဲ့အဖွဲ့ဝင်တူဖြစ်တဲ့ NKUA လွင်နဲ့တွဲဆောင်မင်းမြန်တော်မှာဖြစ်ပါတယ်အကွင့်ရဲ့တွဲဆောင်မင်းမြန်တော်မေအကြောင်းအရာကတော့ရခိုင်ပြည်နယ်မှာဖြစ်ပေါ်ခဲ့တဲ့အကြမ်းဖက်မှုဖြစ်စဉ်တွေပေါ့ကော်မရှင်ရဲ့လင်းလာတွေ့ရှိချက်တွေနဲ့ဒီအော်ဂုတ်လကောင်မှာထွက်ရှိတော်မေအပြည့်တဲ့အစီရင်ခံစာမှာပါဝင်တဲ့အဆက်အလက်တွေနဲ့ပတ်သက်ပြီးတော့မေးမြန်းတော့မှာဖြစ်ပါတယ်။အကေမင်္ဂလာပါရှင်။ဟုတ်ကဲ့ပါအကေဒီလကုံမှာအဂုလကုံမှာပေါ့နော်ကော်မရှင်အနေနဲ့ဒီအပြည့်တဲ့အစီရင်ခံစာထွက်ရှိမယ်လို့သိရပါတယ်ရှင်။ဒီအပြည့်တဲ့အစီရင်ခံစာကဒီမထွက်ရှိမီမှာပေါ့နော်မထုတ်မီမှာအကေတို့အနေနဲ့ရောဒီအခုလက်တော်ကဒီဖြစ်ပေါ်ခဲ့တဲ့ပေါ့နော်ဒီမျိုးတိုင်းရင်းသားတွေအကြံဖက်တက်ခံမှုနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဒေသတွေကိုရောတွားရောက်လေ့လာဖို့အစီအစဉ်များရှိပါသလားရှင်။ဟုတ်ကဲ့ကျွန်တော်တို့ဒေသကိုတွားရောက်လေ့လာဖို့အစီအစဉ်တော့မရှိတော့ပါဘူး။အော်ကျွန်တော်တို့သွားတဲ့သွားတိုက်တဲ့လောက်လေကျွန်တော်တို့သွားပြပါပြီ။ဘာကြောင့်လို့လဲဆိုတော့ကျွန်တော်တို့ပေးအပ်ထားတဲ့တာဝန်ကျွန်တော်တို့ mandate ကဒီရခိုင်ပြည်နယ်ကြီးတစ်ခုလုံးဖွံ့ဖြိုးတိုးတက်ရေးအတွက်ပါ။နော်အဲ့တော့အဲ့မှာကျွန်တော်တို့ကဏ္ဍတွေကလည်းအများကြီးပါပါတယ်။အဲ့ထက်မှအရေးကြီးတဲ့ကဏ္ဍကတော့ဖြစ်ရင်ပြိပက္ခများချုပ်ငင်းရေး။အဲ့တော့ပြိပက္ခများအချုပ်ချုပ်ငင်းရေးဆိုတော့အခုနပြောနေတဲ့ဒီလိုတိုက်ခိုက်မှုတွေပါဒီဟိုမဖြစ်ရအလီအောင်ဘယ်လိုပြုလုပ်ရင်ကောင်းမယ်ဆိုတဲ့အကြံပြုချက်ကလေးပေးတဲ့အတွက်ကြောင့်ကန္နာတခုနေနဲ့တော့ပါပါလေသို့တော့ကျွန်တော်တို့ရဲ့တိုက်ရိုက်တိုင်ပေါ်ရာရခိုင်ပြည်နယ်ကြီးတခုလုံးဖွံ့ဖြိုးတိုးတက်ရေးအတွက်ဆိုတဲ့အတွက်ကြောင့်အဲ့ဒါနဲ့သက်ဆိုင်တဲ့အခါလေးတွေကိုကျွန်တော်တို့ခြုံငုံပြီးတော့အကြံပြုထားပါခင်ဗျာဟုတ်ကဲ့ပါရှင်အင်္ဂရောဒီကော်မရှင်အနေနဲ့လေတော့ပေါ့နော်ဒီမက်လာတွင်းအားဆိုလို့ရှိရင်လေဒီအစီရင်ခံစာပေါ့နော်ဂျာဖြစ်အစီရင်ခံစာဆောင်ကိုထုတ်ပြန်ခဲ့တယ်ဒီအစီရင်ခံစာအပေါ်မှာရောဒီနိုင်ငံရဲ့အစိုးရဘက်ကပေါ့နော်ဘလို့ message ပြုထားတာတွေရှိလဲဒီဟာနဲ့ပတ်သက်ပြီးတော့ဒီအကြံပြုချက်တွေအပေါ်မှာရောသူတို့ဘက်ကဒီလှုပ်ဆောင်ထားမှုအပိုင်းတွေရောဘလို့မျိုးအနေထားတွေမှာရှိနေဆိုတာနဲ့ပတ်သက်ပြီးတော့လည်းရှင်းပြပေးပါရှင်ဟုတ်ပါတယ်ကျွန်တော်တို့ဂျာဖြစ်ဟိုအကြံပြုချက်ကိုတင်ပြီးတော့ဟိုတရက်လောက်မှာပဲနော်နိုင်ငံရဲ့အစိုးရဘက်ကနေပြီးတော့ကဒီထက်မှာပါလေအကြံပြုချက်တွေကိုသူတို့အနေနဲ့ကတတ်နိုင်သလောက်အကောင့်ထဲဖို့မယ်အော်လက်ငင်းပြုလုပ်လို့ရတာလေးရှိသလိုရေရှည်ပြုလုပ်လို့ရတာလေးရှိပါလေဆိုပြီးတော့အင်မတန်အပြုသဘောမျိုးဆောင်တဲ့တုံ့ပြန်ချက်ကိုရပါတယ်နော်ရပြီးတဲ့နောက်ပိုင်းမှာလည်းပဲတက်မလုံဘက်ကအကြီးကဲတွေနဲ့လည်းကျွန်တော်တို့တွေ့တာရှိပါတယ်သူတို့အနေနဲ့လည်းရေပူရအဖြစ်ဒါနဲ့ပတ်သက်ပြီးတော့ကန့်ကွက်ရမရှိဘူးဆိုတော့အနေထားမျိုးလေးတွေကျွန်တော်တို့ဆွေးနွေးတဲ့အခါမှာသိလိုက်ရပါတယ်နော်အဲ့တော့ကလက်တွေ့အကောင့်ထဲပေါ်လာတဲ့ပတ်သက်လို့ကျွန်တော်တို့ရခိုင်ပြည်နယ်ကိုဆင်းပါတယ်ရခိုင်ပြည်နယ်ကိုဆင်းတဲ့အခါမှာရခိုင်ပြည်နယ်အစိုးရအဖွဲ့ကနေပြီးသူတို့ဘာတွေလုပ်ထားတယ်ဆိုတာ PowerPoint presentation တွေလည်းပြတယ်စာအုပ်တွေနဲ့လည်းဘယ်ဌာနဘယ်ဌာနအဖြစ်ဘယ်လိုလုပ်ထားတယ်ဆိုတာပေါ့လေလုံနိုင်ကိုင်းနိုင်တဲ့ဟာလေးတွေကိုစပြီးလုပ်နေတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီတိုင်းပဲကျွန်တော်တို့နေပြည်တော်ကိုသွားတဲ့အခါကျတော့လည်းပဲပြည်ထောင်စုဝန်ကြီးတွေအတော်များများပါတဲ့ဒီရခိုင်ရေးရာနဲ့ပတ်သက်ပြီးဖွဲ့စည်းထားတဲ့ကော်မတီကပုဂ္ဂိုလ်တွေနဲ့တွေ့ရပါတယ်တွေ့တော့ဝန်ကြီးတွေလည်းတော်တော်ဆုံးပါတယ်အဲ့တော့တို့ဝင်းကြီးဌာနဆိုင်ရာအလောက်ဘာတွေလုပ်ထားတယ်ဆိုတာတွေကိုလည်းအသေးစိတ်ကျွန်တော်အဲ့လိုပဲ PowerPoint နဲ့ပြတယ်နောက်ပြီးစာအုပ်တွေနဲ့လည်းပြပါတယ်အဲ့တော့ကျွန်တော်တို့ဘာရေဘူးရအဖြစ်ပြောနိုင်လဲဆိုရင်ဒီကြံပြည့်တဲ့ဒီကိုအလေးအနက်ထားပြီးတော့နော်လုံနိုင်တဲ့ဟာလေးတွေကိုတော့စလုံနေပြီကျွန်တော်တို့ဒီဟိုဘာခေါ်မလဲ NGO NGO တွေရဲ့အတိုင်းဝိုင်းမှာအသုံးနှုန်းလေးတစ်ခုရှိတယ်ခူးလွယ်စွန့်လွယ်တဲ့တတိယဆိုတာ low hanging fruits ဆိုတာလုံးနိုင်ကြနိုင်တဲ့ဟာလေးတွေပေါ့လေအဲ့လားလေးတွေကိုတော့သူစပြီးလုံနေပြီဆိုတော့ကျွန်တော်တို့တွေ့ရတဲ့အတွက်ကြောင့်ကျွန်တော်တို့အားရပါတယ်ဟုတ်ကဲ့ပါရှင်ဒီအော်ဂုလကုံမှာပေါ့နော်ထုတ်ပြန်တော်မယ့်ဒီအစီရင်ခံစာမှာဆိုလို့ရှိရင်ပေါ့နော်အင်ကေတို့ဒီကော်မရှင်နေနဲ့ရောဘယ်လိုမျိုးအကြံပြုချက်တွေကိုထည့်သွင်းဖော်ပြထားလဲဒီအစီရင်ခံစာမှာဆိုလို့ရှိရင်ပေါ့နော်ဂျာဖြတ်မှာပါဝင်ခဲ့တဲ့ဒီအကြံပြုချက်တွေကိုထည့်သွင်းဖော်ပြတော်ဖို့ရှိလားမသိဘူးရှင်ဟုတ်ပါတယ်အခြေခံတာတော့ပဲအဲ့ဒီပုံမှာအခြေခံမယ်တိုးတော့ဂျာဖြတ်ကတော့ဖြစ်ရင်အဲ့ဒီကျွန်တော်တို့မောင်းလုံးမှာဖြစ်သွားတဲ့နော်ဒီပုံကန်တိုက်ခိုက်မှုတွေဟိုအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကတော့ကျွန်တော်တို့ကတော့နည်းနည်းအသာပေးပြီးတော့ရေးရတဲ့သဘောမျိုးရှိတာပေါ့လေအခုကတော့ကျွန်တော်တို့ငကူမူလာတဲ့ကိုကကျွန်တော်တို့ပေးရထားတဲ့တာဝန်ကရခိုင်ပြည်နယ်ကြီးတစ်ခုလုံးဖွံ့ဖြိုးတိုးတက်ရေးဆိုတော့အဲ့မှာကဏ္ဍတွေကအများကြီးပါပါတယ်နော်ရခိုင်ပြည်နယ်ကြီးဟာတန်ရာဇာတလည်းပေါ်ကျွယ်ဝတယ်တဘာဝတန်ရာဇာတလူသားရင်းမြစ်တွေကလည်းလူတော်တွေပဲနော်အဲ့မှာရှိတဲ့လူတွေကလူတော်တွေကြီးပဲဒါကျွန်တော်တို့သိရပါတယ်နော်အဲ့တော့ဒီလိုဖြစ်နေတာဟာမဖြစ်တဲ့ကိစ္စတခုပဲအဲ့တော့ဒါကိုကျွန်တော်တို့ကမှန်ကန်သောနည်းလမ်းနဲ့အဖြေရှာမယ်ဆိုရင်ဒီပြဿနာကြီးကနေပြီးတော့ကျွန်တော်တို့ကထွက်ပေါက်ရှိနိုင်တယ်လို့ကျွန်တော်တို့အဲ့လိုခံယူတဲ့အတွက်ကြောင့်နော်အဲ့ဒီရခိုင်ပြည်နယ်ကြီးတခုလုံးဖွံ့ဖြိုးတိုးတက်ရေးအတွက်လိုအပ်မဲ့ကိစ္စရည်ပေါ့။ဘာကြောင့်လဲဆိုတော့ဖွံ့ဖြိုးတိုးတက်မှုဆိုတာဟာငြိမ်းချမ်းရေးနဲ့
ွဲနေပါတယ်ငင်းညာကြီးဆိုတာတစ်ဖက်နဲ့တစ်ဖက်အပြာနာနားလည်မှုဆိုတာလိုအပ်ပါတယ်ဘယ်အစုအဝေးကပဲဖြစ်ဖြစ်မကြည်မနှက်နဲ့အောင့်တက်တက်နဲ့တစ်ဖက်ဆောင်းနေလောက်ခံရတယ်ဆိုရင်ယာယီတော့ပြည်လဲသလိုလိုဖြစ်မယ်ရေရှိမှပြည်လဲနိုင်မှာမဟုတ်ပါဘူးအဲ့တော့တရားမျှတသောเนาะအဖြေတစ်ခုထွက်ဖို့ဘာကြောင့်လဲဆိုတော့ငင်းညာမှုနဲ့တရားမျှတမှုဆိုတာအင်ပရာရှင်လွဲနေပါလေအဲ့တော့တရားမျှတမှုတွေဘာအရေးကြီးလဲဆိုတော့ဥပဒေစိုးမိုးရေးဆိုတာအရေးကြီးပါတယ်เนาะအဲ့တော့ဥပဒေစိုးမိုးရေးဟိုတကယ်လက်တွေ့အကောင့်ထဲပေါ်ကြမယ်မြေပြင်မှာလောက်အကောင့်ထဲပေါ်ကြမယ်လူသားများအနေနဲ့ကလည်းပဲဒီခါလေးကိုစိတ်ဓာတ်အပြည့်အဝနဲ့စေတနာအပြည့်အဝနဲ့ကျွန်တော်တို့ကြိုးစားပြီးအကောင့်ထဲပုံမယ်ဆိုရင်ဒီပြဿနာမပြေလည်နိုင်စရာအကြောင်းမရှိပါဘူးဟုတ်ကဲ့ပါအင်ကေဒီခုဘီသက်အစီရင်ခံစားမှာဆိုလို့ရှိရင်ပေါ့နော်ဒီအော်ဂေါလာဒီလာဆန်ဘက်ကဖြစ်ပေါ်တော့တဲ့ဒီမျိုးတိုင်းရင်းသားခုနှစ်ဦးတည်ဆုံမှုရဲ့ပြီးလို့ရှိရင်ဒီဒေတာခန့်နေအနေနဲ့ပေါ့နော်ဒီတိုင်းသားဒေတာခန့်နေတိုင်းသားတွေအနေနဲ့ဒီကိုယ့်ရဲ့နေရက်ဒီမှာမနေဘဲနဲ့နေရက်ဆုံးခေါ်နေရတဲ့အပိုင်းနေပြီးလို့ရှိရင်ဒီလုံချုံရဲ့တပ်ဖွဲ့ဝင်တွေကိုပေါ့နော်ဒီမွတ်စလင်အဖွဲ့တွေကနေပြီးတော့ဒီတိုက်ခိုက်မှုတွေရှိနေဆိုပြီးတော့ဒီအချက်တွေထုတ်ပေါ်ခဲ့ပါတယ်ရှင်ဒီဟာတွေကိုရောဒီအစီရင်ခံစားမှာထည့်သွင်းဖော်ပြဖို့ပိုင်းနေရှိပါသလားရှင်အဲကျွန်တော်တို့ဟိုအသေးစိတ်မဟုတ်ပြီမဲ့လေဒါလေးနဲ့ခြုံငုံပြီးတော့ပေါ့နော်ဥမာမျိုးတိုင်းရင်းသားများဆိုရင်ဒါအင်မတန်ယူသားတဲ့ဒေသခံတိုင်းရင်းသားတွေဘလို့ကူမှလည်းတို့အပြစ်လို့ဟိုဟာရံပြုနေရမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့သိကျင်တာမျိုးတိုင်းရင်းသားတွေဘလူတတ်တယ်တရားခအစအမှန်ကိုသိကျင်တယ်နော်ကျွန်တော်တို့မျောမှန်းတွေးဆပြီးလုပ်နေမယ်ဆိုရင်ဟိုအကျိုးတဲ့အဆိုးတွေဖြစ်သွားလိမ့်မယ်နော်အဲ့တော့အတိအကျတရားခံဘယ်လိုလဲဆိုတော့ပေါ်ထုတ်ဖို့လိုတယ်နော်နောက်နောက်ဒါမျိုးမဖြစ်ဖို့ဆိုတာဒီပြုလုပ်ဖို့လိုအပ်ပါတယ်နော်ဒါကြောင့်ဥပဒေစိုးမိုးရေးဆိုတာလိုအပ်ပါတယ်တက်တည်အထောက်အထားအတိအကျရဖို့လိုပါတယ်ဘာကြောင့်တက်တည်အထောက်အထားလိုလဲဆိုတော့နောက်နောက်ကမဖြစ်ရအောင်လို့ကျွန်တော်တို့ကအကြောင်းကိုသတ်အောင်ပါဘူးဒါကိုဖြစ်ပေါ်စေတဲ့အကြောင်းတရားဟာဘာလဲဆိုတာကိုရှာဖွေပြီးတော့လုပ်ဖို့ဟာအမျိုးတိုင်းရင်းသားများကိုဒီလိုမတရားပြုလုပ်ခြင်းရောတော့အခြားသောပုဂ္ဂိုလ်များကိုမတရားပြုလုပ်ခြင်းရောကလုံးဝမလိုလားအပ်တဲ့ကိစ္စဖြစ်တဲ့အတွက်လက်တည်တရားခအစအမှန်ကိုတေချာအထောက်အထားခိုင်လုံစွာဖြင့်ကျွန်တော်တို့ဖော်ထုတ်ဖို့ဆိုတာအင်မတန်အရေးကြီးပါတယ်နော်နောက်အခုနပြောတဲ့ဒီဒေသခံများအနေနဲ့လုံခြုံစိတ်ချစိုးရိမ်မှုတွေရှိကြတာပေါ့လေ။ဘာကြောင့်လဲဆိုစစ်ပွဲဖြစ်နေတဲ့နေရာတိုင်းမှာဒီတိုင်းရှိပါတယ်။မြန်မာပြည်အနောက်မှာလည်းဒီလိုစစ်ပွဲတွေဖြစ်နေကြတယ်။ဒီလိုပဲစစ်ပြေးပုန်းရှောင်နေရတဲ့ပြည်သူတွေအများကြီးရှိတယ်နော်အဲ့ဒါကြောင့်မို့မိသားပင်အဖြစ်နဲ့ပြည်သူတွေကအလူအလဲခံနေရတယ်နော်လူမျိုးဘာသာရေလို့မဟုတ်ဘူးလူသားမှန်သမျှစစ်ဆိုတာအင်ပဒံကိုမလူလားအပ်တဲ့အနိဋ္ဌာယုံကြီးတစ်ခုပါပဲဒါကိုကျွန်တော်တို့ပြည်လဲအောင်လုပ်ဖို့လိုအပ်တယ်အဲ့တော့လုံခြုံရေးတာဝန်ယူထားတဲ့ပုဂ္ဂိုလ်တွေမှာလည်းပဲဒါကာကွယ်မှုဟာနော်ဟိုဒေသမှာရှိတဲ့လူပုဂ္ဂိုလ်အားလုံးကိုဥပဒေအရအကာအကွယ်ပေးဖို့တာဝန်လည်းရှိတယ်ဟုတ်ကဲ့ပါရှင်ဒီမျိုးတိုင်းရင်းသားတွေပေါ့နော်ဒီတည်ဆုံခင်တာနဲ့ပတ်သက်ပြီးတော့တက်မတော်အားလေးဒီမှာဒီနေမြေတွေမှာပေါ့နော်ဒီလုံခြုံရေးအင်အားတွေကိုပို့ပြီးတော့တိုးရှင်းချထားတယ်တိုးရှင်းချထားတဲ့အတော့ပေါ့နော်ဒီလူခွင့်ရှုပ်ပေါမှုတွေဖြစ်ပေါ်လာမှာကိုလေဒီနိုင်ငံတကာစိုးရိမ်မှုတွေရှိနေပါတယ်ရှင်ဒီဟာပေါ်မှာအကေအနေနဲ့ဘယ်လိုသုံးသပ်မိပါသလဲရှင်တက်မတော်နဲ့ကျွန်တော်တို့တွေးစဉ်တော့ကသူတို့လုံခြုံရေးတစ်ခုကိုဆောင်ရွက်မယ်ဆိုရင်ဘယ်လိုစီးတွေကန်နေဆိုတာရှိတယ်ဒါလည်းကျွန်တော်တို့တိုင်းပြည်ကလုပ်ထားတာမဟုတ်အပြည့်ပြည့်ဆိုင်ရာလူအခွင့်အရေးနဲ့နော်စာရင်းစာညုံးနဲ့ကိုက်ညီတော့လုံခြုံရေးစီမံစစ်ကနေ manual စီရှိတယ်သူတို့ရဲ့ standard procedure တွေရှိတယ်အဲ့ဒီအတိုင်းကိုထင်သာမြင်သာ transparent ဖြစ်ဖြစ်ပေါ့လေဒီလုံခြုံရေးကသူလိုအပ်တဲ့အတွက်ဘယ်အဆင့်ဘယ်အတိုင်းဓာတ်ဒီဘယ်လိုလုပ်ထားပါတယ်ဆိုတာကိုထင်သာမြင်သာရှိအောင်ပြုလုပ်နိုင်မယ်ဆိုလို့ရှိရင်အပြည့်ပြည့်ဆိုင်ရာကမရှုံးချတဲ့အပြင်ကြီးကျူးတော်ကြီးကျူးမှာကာဝေးရေးကိုတာဝန်ယူရမယ့်ပုဂ္ဂိုလ်တွေကကာဝေးရေးကိုအသိရှိရှိနဲ့တာဝန်သိသိနဲ့နော်စီကနီလာနဲ့ယူနေတယ်ဆိုရင်အခြားနိုင်ငံတွေကတောင်းမှဒါအတူယူစရာဖြစ်လာမယ်လေ။ဒါကျွန်တော်တို့ပြောထားတဲ့ကတိကျွန်တော်တို့ကြားထားတဲ့ကိစ္စရတယ်။မလုံးမချုံဖြစ်ရင်လုံခြုံရေးကိုတာဝန်ယူရမယ်ကလုံခြုံရေးကိုလုပ်ရမှာ။တိုးတော့ဘယ်လိုစီကနီလာနဲ့ဆိုတာလည်းရှိတယ်ဆိုတာပြောထားပြီးဖြစ်တဲ့အတွက်အဲ့ဒီအတိုင်းဆောင်ရွက်မယ်ဆိုရင်တော့ဘာမှဆိုရင်စရာမရှိဘူး။ဟုတ်ကဲ့ပါအန်ကေ။အန်ကေတို့ကွန်မရှင်အနေနဲ့ပေါ့နော်ဒီအကြမ်းဖက်မှုဖြစ်ပေါ်ခဲ့တဲ့ရခိုင်ဒေသတွေကိုတော့ရောက်ပြီးဒီရခိုင်တိုင်းဒေသတွေတာခိုင်နယ်တွေတွေ့ဆုံတယ်မွတ်စလင်အဖွဲ့အစည်းတွေနဲ့လည်းဒါတွေ့ဆုံခဲ့ပေါ့နော်ဒီတွေ့ဆုံချက်တွေအရဒီရခိုင်ပြည်နယ်မှာပေါ့နော်ဒီအကြမ်းဖက်မှုတွေဖြစ်ပေါ်နေရတာဟာဘာကြောင့်များဖြစ်မလဲဆိုတာအန်ကေအနေနဲ့တုံ့တက်ပြောကြပြပါအောင်ရှင်။အဲ့တော့လူတွေကတော့နှစ်ဖက်လူအဖွဲ့အစည်းနဲ့တွေ့တဲ့အခါမှာစိုးရင်ကြောင်ကြစိတ်တွေကအထွတ်အထိပ်ကိုရောက်နေဆိုရင်ကြောက်ကြစရာအကြောင်းနေရာလည်းရှိတယ်လေသူတို့အကြောင်းမဲ့တော့မဟုတ်ပါဘူးเนาะဟိုတကယ်လက်တွေ့မြေပြင်မှာကြုံတွေ့ခံစားနေရတဲ့လူတွေမဆုံးရရဘူးလို့ပြောလို့မရဘူးတကယ်ကိုဆိုဆိုရင်စရာတွေရှိတယ်အဲ့ဒီပုံမှာကိုကအခုနကျွန်တော်ပြောသလို
တသီနားလဲတဲ့လူတွေစင်ကြီးလုံးတရားရှိနိုင်တဲ့လူတွေတွေးခေါ်မျှော်မြင်နိုင်တဲ့လူတွေကအကျိုးသိအကြောင်းသိနေဟောဒါကတော့တကယ်ပဲဆုံးရည်ရအကောင်နေဒါဒီကတော့ဖြစ်ရင်ဟိုတကယ်လက်တွေ့မှာမဟုတ်ဘူးလူစိတ်ထဲကနေပြီးတော့နော်ကိုယ့်ရဲ့စိတ်ကူးကြောင့်ဖြစ်နေရတယ်အဲ့လိုခေါင်းဆောင်ပိုင်းကနေပြီးတော့ခွဲခြားပြီးပြောပြပြီးကောင်းနိုင်တယ်သို့တော်လည်းပဲကျွန်တော်နှစ်ဖက်အဖွဲ့စည်းလုံးမှာတွေ့တဲ့အခါမှာဒါကျွန်တော်ရဲ့ကိုယ်ပိုင်သုံးသပ်ချက်ပါဟိုတစုံတယောက်သောဟုတ်ဟိုသွေးထိုးလှုပ်ဆောင်မှုလုပ်ခြင်းတဲ့အတွက်ကြောင့်နှုတ်တိုက်သင်ပေးထားတဲ့ပုံစံတွေတော့ရှိနေတယ်။တစ်ဖက်စလုံးကဖြည့်တဲ့ထဲတွေမှာတချို့ဟာတွေကဟိုအာငုံဆောင်အလွတ်ကျက်ပြီးတော့ကိုနော်ပုံသေးဟိုပြောထားနေတဲ့ဟာလေးတွေအမုံတရားနဲ့အာဃာတတွေနော်တယောက်နဲ့တယောက်ဟိုသဟဇာလာဖြတ်ဖို့တဲ့ပို့ပြီးတော့ဟိုဝေးကွာသွားဖို့ဆိုတဲ့အဲ့လိုဟာမျိုးလေးတွေကိုတခါလေးတင်ပေးထားတဲ့အတိုင်းပြောနေတာတွေလို့တွေ့ရတာတွေရှိတယ်။သို့တော့ဒါအင်မတန်ကောင်းတယ်အထူးသဖြင့်အမျိုးသမီးတွေအထူးသဖြင့်လူငယ်တွေဟာအတိတ်သမိုင်းကိုသင်ခန်းစာယူပါတယ်အတိတ်ကိုမမေ့ပါဘူးသို့တော့အရှိကိုသူတို့သွားကြတယ်အတိတ်မှာသူတို့ကချိတ်ပြီးမနေကြတော့ဘူးเนาะအဲ့ဒါကြောင့်မလို့သူတို့ရှေ့ဆက်ပြီးမလုပ်ချင်နေဆိုတဲ့ဟာလေးလုပ်တဲ့အခါမှာဟိုလက်တွေ့အရှိတရားတွေကိုညှင်းပယ်လို့မရဘူးလေတကယ်ရှိနေတဲ့အရှိတရားတွေအပေါ်မှာကျွန်တော်တို့အခြေခံပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ဖို့ဆိုတာတွေရှိပါတယ်ဟုတ်ကဲ့ပါရှင်ဒီအခိုင်အပြေမှာဖြစ်ပေါ်နေတဲ့ဒီအကျန်းဖတ်မှုတွေဟာပေါ့နော်ဒီ2012ခုနှစ်ကနေဖြစ်လာတာလက်ရှိအချိန်ထိဖြစ်ပေါ်နေတော့ပဲပေါ့နော်ဒီလိုမျိုးဒီအကျန်းဖတ်မှုတွေပပျောက်ဖို့အတွက်ကိုပေါ့အစိုးရအနေနဲ့ပေါ့နော်ဒီဒေတာတွေမှာဘယ်လိုမျိုးနိုင်ငံမူဝါဒတွေရှာပြီးတော့လှုပ်ဆောင်တင်လို့အကင်းအနေနဲ့အကျန်းပြုရှင်ပါတယ်ရှင်ဒါကတော့ကျွန်တော်တဲ့ပုံကြွန့်ကျင်တဲ့လေဟိုနိုင်ငံရေးပညာဘောဂဗေဒပညာကြွန့်ကျင်ကြတဲ့ပုဂ္ဂိုလ်များရဲ့ကိစ္စရပ်ကတမဟုတ်ချင်းဖြစ်လာတဲ့ဟာမဟုတ်ဘူးတမိုင်းတစ်လျှောက်မှာဖြစ်လာခဲ့တယ်တမိုင်းတလျှောက်ဆိုတာကလည်းပဲဟိုတဟဇာတာရှိခဲ့တဲ့ကာလတွေရှိခဲ့ပါတယ်เนาะတမိုင်းတလျှောက်မှာပြန်ကြည့်တဲ့အခါမှာဒီရခိုင်ဘရင်ကြီးများရဲ့နန်းတွင်းမှာမင်းမှုထမ်းခဲ့တဲ့မှာအစ္စလာမ်ဘာသာဝင်နေပါတယ်เนาะနောက်တစ်ခါရခိုင်ဗုဒ္ဓဘာသာအင်မတန်ကိုဖျက်တရားကြီးညိုတဲ့မင်းကောင်းမင်းမြတ်တွေ14-15ရာစုနှစ်ကပုဂ္ဂိုလ်တွေမှာအစ္စလာမ်ဘွဲ့အမိတွေရှိခဲ့တယ်เนาะနောက်တစ်ခါအစ္စလာမ်ဒီကျွန်တော်တို့ဟိုဘာသာတရားနဲ့ပတ်သက်သောစာရွက်စာတမ်းတွေကိုရခိုင်ပြည်မှာသွန်းလောင်းတဲ့ဒင်းကားတွေမှာပါခဲ့တယ်။ဒါဘာလို့ပြလဲတစ်ချိန်လုံးကဒီအုပ်စုနှစ်စုဒီဘာသာလူမျိုးမတူတော်လဲပဲသဟဇာတာရှိစွာနေခဲ့မှုတွေဆိုတဲ့အစဉ်လာကောင်းတွေရှိခဲ့တယ်။အခုဘာကြောင့်မရှိရမှာလဲ။နော်အဲ့တော့သဟဇာတာပြန်ရှိပြီးအတွက်တမိုင်းမှာရှိခဲ့တဲ့အစဉ်လာကောင်းလေးတွေကိုပြန်လေ့လာပြီးတော့နော်အခုနောက်ပြောတယ်တရားမျှတမှုရှိရှိနဲ့ကျွန်တော်တို့ကအဖြေရှာကြမယ်ဆိုရင်တကယ်ဆုံးရည်စရာကိုတကယ်ဆုံးရည်စရာဖြစ်နေအထောက်အထားအခိုင်အလုံးနဲ့အဖြေရှာဖို့လိုတယ်လို့ကျွန်တော်တို့မြောက်ပြန့်ပေးနေတဲ့ခြေထိုးပေးနေတဲ့သွေးထိုးပေးနေတဲ့အဲ့အမှောင်ပယောဂတွေကိုတော့ဖြစ်ရင်ကျွန်တော်တို့ကဒါကိုတော့တိတိတသားကြီးကိုဖယ်ရှားပြဖို့လိုနေတယ်